Hello, အားလုံးပဲမင်္ဂလာပါ။ကနေပါဒီနေ့မှာတော့ကနေက Big Media Entertainment ရဲ့ audition အကြောင်းကိုပြောပြမှာဖြစ်ပါတယ်။ Big Media Entertainment ကတော့ကနေဗီဒီယိုကြီးကြည့်ရသူဆိုရှင်ယင်းဒီပြီးသားဖြစ်မှာကျိန်းတည်ရေပေါ့နော်။အရှိမလည်း audition နှစ်ခါခေါ်တာကိုနှစ်ခါလုံးဗီဒီယိုတင်ပေးဖို့ရေပေါ့နော်။အခုလည်းဒီတစ်ခါထပ်ပြီးရောတင်ပေးရဖြစ်ပါတယ်။ဒီတစ်ခါခေါ်တဲ့ audition မှာတော့1999ကနေပြီးတော့2000အတွင်းမွေးတဲ့သူတွေရှောက်လို့ရပါတယ်။1999မှာမွေးတဲ့သူလည်းရတယ်လို့2000မှာမွေးတဲ့သူတွေလည်းရပါတယ်။ယောက်ျားလေးရောမိန်းကလေးရောရှောက်လို့ရဖြစ်တဲ့အတွက်ဒါ2000အထက်မွေးတဲ့သူတွေအတွက်ဆိုရင်တော့အခွင့်အရေးကောင်းတစ်ခုလို့ပြောရမှာပေါ့နော်။ဒါကြောင့်မလို့ဒီ video လေးကို like လေးနဲ့နှိပ်ပေးတော့ပြချင်ပါတယ်။ရှောက်လို့ရမယ့် category က vocal rap dance visual ဆိုပြီးတော့၄ခုရှိတာဖြစ်တဲ့အတွက်ကိုကြိုက်တဲ့ category နဲ့ရှောက်လို့ရပါတယ်။ဒီ entertainment မှာဆိုလို့ရှိရင်တော့လက်ရှိ debut ပြီးသားအနုပညာရှင်မရှိသေးပါဘူး။ဘာလို့လဲဆိုတော့ entertainment ကအသစ်ဖြစ်တယ်လို့ training ကလည်း officially အနေနဲ့ဒီတယောက်ပဲ public မှာချပြရပါသေးတယ်။သူကလည်းဒီ guest spot နဲ့နိုင်နိုင်မှာပြိုင်တာဖြစ်တဲ့အတွက်သူ့ကိုပဲချပြထားတာပေါ့နော်။တခြားသော training တွေကတော့ရှိမှာပဲပေါ့နော်။အများကြီးရောမရှိတော့သေးဘူး။ entertainment ကလည်းအသစ်ဖြစ်တယ်။နောက်ပြီးတော့အရှိအခောက်တွေတော့ audition ခေါ်တာဖြစ်တဲ့အတွက် training ကတော့ရှိရောရှိရပေါ့နော်။ဒါပေမဲ့လည်း entertainment ကအသစ်လည်းဖြစ်တာဖြစ်တဲ့အတွက်ကိုအတွက်ဆိုလို့ရှိရင်ပြောမယ်ဆိုတခြားနေတဲ့မင်းနေရှင်းမယ်ဆိုရင်ခွင့်ရေးကမြင့်နေပေါ့နော်အရှိမပြောခဲ့ရဲ vocal rap dance visual နဲ့ပြန်လို့ရရပေါ့နော်အဲ့တော့ဒီ category တစ်ခုချင်းစီအတွက်သတ်မှတ်ထားရဲစာချင်းမတူပါဘူး vocal သမားတွေကတော့ဒီ vocal ကိုနောက်ခံတီလုံးနေမပါဘဲနဲ့ပေါ့နော်တပိုက်စာဆိုရမှာပါပြီးတော့တပုံလို့ပါရဲပြီးရင်အကသမားတွေဆိုလို့ရှိရင်လည်းတချင်းကိုတပိုက်ပေါ့နော်ကိုကျဲတဲ့တချင်းနဲ့ကလို့ရပါရဲတပိုက်ပါပြီးတော့လို့ရှိရင်တော့တပုံလို့ပါရဲအဲ့တော့ rap သမားတွေက vocal သမားနဲ့အတူတူပဲပေါ့နော်ဒီတပိုက်စာrap ကိုဆိုရမှာပေါ့နော်သူလည်းတပုံလည်းပါပါတယ် visual သမားတွေကကြောင့်ကိုယ့်ကိုမိတ်ဆက်တဲ့ video ဖြစ်ရပါမယ်ပြီးရင် mask တက်လို့မရပါဘူးတပုံက၄ပုံလို့ပါတယ်ခဏကိုတဝက်ရဲ့အပြည့်ရဲ့ပြီးလို့ရှိရင်ဘယ်ချမ်းကရိုက်ထားရဲ့ပုံရဲ့ညာဘက်ချမ်းရိုက်ထားရဲ့ပုံရဲ့ပေါ့နော်စုစုပေါင်း၄ပုံလို့ပါတယ်နောက်ဆုံးနောက်ရှောက်မဲ့ရက်ကတော့ match လ20ရက်နေ့ကိုရီးယားနိုင်ငံနဲ့6နိုင်ငံပဲဖြစ်ပါတယ်။ကိုရီးယားနိုင်ငံနဲ့ညနေ6နိုင်ငံပေါ့နော်မြန်မာနိုင်ငံနဲ့တည်ချင်း Google မှာရှာကြည့်လို့လည်းရတယ်လို့မောက်မေးလို့လည်းရရပေါ့နော်။အဲတော့ပြီးသားပြီဆိုလို့ရှိရင်တော့ W6 မှာလည်းဆိုတော့အခါတိုင်းလိုပဲဂျင်မေးကနေပြီးတော့တို့ကိုပို့ရမှာပါ Big Media END@naver.com ပေါ့နော်။ဒါပို့ရမှာပါ။ပို့တဲ့အခါမှာကိုရဲ့ audition video ရေးတပုတ်နေကိုတွဲပြီးတော့လို့ရှိရင်ဒီ compose email ဆိုတဲ့နေရာမှာကိုရဲ့နာမည်အသက်အရက်ကိုလေးချိန်ဖုန်းနံပါတ်တွေကိုရေးရမှာဖြစ်ပါတယ်။အကယ်၍အဲ့ဒါမျိုးလည်းမသိဘူးခုမှ audition စပို့မဲ့သူတွေမလုပ်တဲ့ဆိုလို့ရှိရင်တော့ဒီနေ့ခဏနေလောက်ပြပါမယ်ပေါ့နော်အဲ့တော့အားလေးကိုကြည့်ပေးဖို့ပြောချင်ပါတယ်အခု audition video ဘယ်လိုမျိုးဓာတ်ပုံတွေရောပို့ရမလဲဆိုတာကိုလောက်ပြပါမယ်အဲ့တော့ဒီဓာတ်ပုံတွေ video တွေမဆက်လို့ရှိရင်တော့ကိုယ့်ရဲ့ Google Drive ထဲမှာအရင်ဆုံးဓာတ်ပုံတွေ video တွေထည့်ဖို့လိုပါတယ်ထည့်ပြီးမှ Gmail ကနေတစ်စင်းပို့မှရမှာပေါ့နော်မဟုတ်ရင် Gmail က file နဲ့ပဲဆက်တာဖြစ်တဲ့အတွက်ပို့လို့ရှိရင်မရဘဲနဲ့ဖြစ်နေလိမ့်မယ်ပေါ့နော်ကနေက audition video တွေတပုံနေပို့တဲ့ခါမှာပေါ့နော်ဘယ်လိုမျိုး Google Drive ထည့်ဖို့ထည့်ရမလဲဘယ်လိုမျိုး Gmail မှာ attach လုပ်ရမလဲဆိုတာကိုဒီ video မှာတစ်ခါပြောသွားမှာပါအဲ့တော့အရင်ဆုံးကိုယ့်ရဲ့ Google Drive application နဲ့ဝင်လိုက်ပါရောက်သွားပြီဆိုရင်တော့ဒီအောက်ခြေလေးမှာအပောင်းလက္ခဏာလေးရှိပါလိမ့်မယ်အဲ့ဒီအပောင်းလက္ခဏာလေးနှိပ်လိုက်ပါပြီးတော့ရင်တော့ဒီ upload ကိုနှိပ်လိုက်ပါနှိပ်ပြီးတော့ပြီဆိုလို့ရှိရင်တော့ကနေကတပုံနေကြလာလိမ့်မယ်အဲ့ဒီရမှာကိုထည့်ချင်တဲ့တပုံကိုဒီလိုမျိုးရွေးလိုက်ပါပေါ့နော်နှစ်ပုံဆိုနှစ်ပုံရွေးပြီးတော့ရင်ဒီ select ကိုနှိပ်လိုက်ပါအပေါ်ဆုံးကနှိပ်လိုက်မယ်ဆိုလို့ရှိရင်တော့ဒီလိုမျိုးစာလေးပေါ်လာပြီလို့ရှိရင်ကနီရိုဒီအောက်ခြေမှာ home ဆိုတာရှိရေပေါ့နော်ဒါကိုတွားလိုက်ပါတွားလိုက်ရင်ကနီရိုကနော်ထည့်ထားတဲ့တပုံနှစ်ပုံပေါ်လာရေပေါ့နော်အဲ့တော့ပေါ်လာပြီဆိုရင်အဲ့ဒီတပုံကိုထောက်ပြီးတော့ဖြန့်ချီလို့ရပါတယ်ဒီလိုမျိုးကြည့်လိုက်လို့ဒီလိုမျိုးပေါ်နေပြီဆိုရင်ရပြီပေါ့နော်ကနီရိုကဒီ application တွေကနေ Google Drive ထဲကနေပြန်ထွက်လိုက်ပါမယ်ထွက်ပြီးရင်တော့ကနီရို Gmail တွေကိုပြန်ဝင်မယ်ပြီးရင် Gmail application ရအောင်ခြေမှာရှိရေညဘက်အောက်ခြေမှာရှိတဲ့ compose ဆိုတာနေလိုက်ဒီလိုမျိုးရောက်လာနိုင်မယ်ပေါ့နော်ဒါဆိုလို့ရှိရင်တော့ဒီတူနီယာမှာတို့ entertainment ရဲ့ mail ဖြစ်တဲ့ bigmedia@bigmediaend@naver.com ကိုပို့မှာဖြစ်ပါတယ်ကနေ့တားရင်တစ်ခါကပို့ဖို့ဖြစ်တဲ့အတွက် bie ဒီလိုရိုက်လိုက်တာနဲ့တစ်ခါလေးပို့လာရပေါ့နော်ဒါထောက်လိုက်ပါပြီးတော့ရင်တော့ဒီအောက်မှာရှိတဲ့ဒီ ccbcc မှာဘာမှရေးစရာမလိုပါဘူးမလိုဘူးဖြစ်တဲ့အတွက်ဒီ subject နေရာမှာကျတော့ကနေ့ကအခုဒါ match လာအတွက်ရှောက်တာဖြစ်တဲ့အတွက် match audition form ဆိုပြီးတော့match audition application ကိုရေးလို့ရရပါတော့လို့ရေးလိုက်ပါပြီးတော့ရင်တော့ဒီ compose email ဆိုတဲ့နေရာကိုထောက်လိုက်ပါထောက်လိုက်ပြီးရင်မှာကိုယ့်ရဲ့နာမည်ပြီးရင်ကိုယ့်ရဲ့နာမည်အသက်နာမည်အသက်အရက်ကိုယ်လေးချင်းဆက်သွယ်လို့ရမယ့် phone number ကိုရေးလိုက်ပါခဏရကြာနေမှာဆိုလို့တိုင်းပဲပြလိုက်တယ်ပေါ့နော်အဲ့တော့ဒီလိုမျိုးရေးပြီးသွားပြီဆိုလို့ရှိရင်ဒီဘေးနံပါတ်ရေးပေါ့နော်ရေးပြီးသွားရင်တော့ကနေကိုကခုနကဓာတ်ပုံကို drive ထဲမှာတွင်ထားရပါတော့။အဲ့တော့ဒီအပေါ်ဆုံးမှာညာဘက်တောက်မှာရှိတဲ့မြားကြိတ်လေးပုံစံပေါ့နော်။အားလေးကိုထောက်လိုက်ပါ။ထောက်လိုက်ပြီးဒီမှာနှစ်ခုရှိရဲ့။ဒီမှာဒီ insert from drive ကိုနှိပ်လိုက်ပါအောက်ခြေအားကို။ဒုတိယတစ်ခုပေါ့နော်။ရွေးပြီးသွားရင်တော့ကနီရိုကဒီ mind drive ကိုနှိပ်လိုက်ပါ။နှိပ်လိုက်မယ်ဆိုရင်တော့ကနီရိုကပုံတွေပေါ်လာလိမ့်မယ်ပေါ့နော်။အဲဒီမှာဒီပုံကိုကနီရိုကယူခဲ့ပုံနှိပ်ပြီးဒီအောက်ခြေမှာရှိရဲ့ select ကိုနှိပ်လိုက်ပါ။ဟောနှိပ်လိုက်မယ်ဆိုလို့ရှိရင်ဒီလိုမျိုးဟောဒီနေရာမှာသွားနေဒီလိုကြီးသွားပုံနေမှာပေါ့နော်။အဲ့တော့
จะเชื่อแกเป็นอะไรบ้างไหมเพราะเราสองตัวสายถ้าเราสายสายได้หาได้ไม่ใช่ไหมบ่เนาะแล้วที่เอาเชื่อตัวบ้างตัวพี่ออกมาเอาเชื่อเอาตัวมาที่เอาเชื่อมาเนี่ยชาอะไรบ่เนาะชาพี่ออกมาแล้วมาว่าเราแกนี่วันนั้นแม่เจ็บตรงนี้เปลี่ยนตัวพี่ instead from drive ผู้เปลี่ยนในในพี่ที่ my drive ที่มาในไหนบ้างในไหนพี่ออกมาที่แกนี่วันนั้นกูยังปองช่วยยืมพี่ว่าเองที่ยาเบ้เอาเชื่อมาชื่อ select from ในไหนบ้างถ้าส่วนนั้นปองว่าปองมาปอไปในที่ลมโยกบ่เนาะเปียยังมีสารในในปองในที่ไหนบ่เนาะถ้าส่วนยาตัวพี่ยาตัวลูกชิ้นเนาะได้ไหมบ่เนาะจะปองในวิดีโอที่ไหนยาตัวเองเนาะที่เปียยังมีมีอะไรปองในชีบ่เนาะในในลูกยาตัวพี่ส่วนยาวายพี่ไปถ้าไปบอกเนาะเก๋ลงมือไปในกูว่ากูยังดีเทปองนี้ก็อยู่ไหมส่วนเนาะดีพออัดเดชฟังในยามมาว่าในอะไรลูกชิ้นเนาะที่เราไม่กูยังเทปองนี้พอละลิ้มไปบอกเนาะไอเดียมาเทปองยุ้ยเป็นสั่นในอะไรลูกชิ้นที่เราไม่บอกมาพี่ไปแล้วกูเส้นไปเดินลงยายบอกเนาะกูยังเอ็มชีเอบอกมูดีวิโอลงยาไปถ้าส่วนลูกชิ้นเนาะถ้าเอาลูกชิ้นพี่ยังดีเลยถ้าไป